Lashi Lodo Ogata Pide Tuya Ushi Mango Tuye Mula Mesana Nemi Pide Dia Tui Munega Mesana Shintonya Gai Nunganga Lodo Guzle Pika Yotin Bibu Yugawa Gomashingu Saida Tonsu Lai Dedu Zadini Tobo Gebare Kulu Tonsu Rago Yugawa Gomashin in Set Yunabu Uri Mishi Divi Meda Ha Tamaro Pawe Suya Ne Take By Suya Take By Ne Suya Padi Jaqua Bia Pida Gupia Ta Lai Da Pidelo Tonta Nijavare Teaching in a Bada B. Divomu Ne Pidu Lodo Guzle Pide อุยเยท้วยอเมงโกโกเวมิงก็มีเมียนติดปะถาบะครับเนี่ยโอเคอุยเยท้วยเนี่ยเราดิเลสซี่แจ้งกันขอโยยปาร์ตี้องค์กถาบ่เนาะตุยาอุชวยมังโกตุยเยมูลดิเมษณะเนี่ยเนี่ยဖြစ်တယ်เสียติเมษณะเนี่ยเนี่ยနေပြီးတော့ဒီเมษณะရှင်တချို့ကနေပြီးတော့ဗောเนาะဥပဒေချိုးဖောက်တဲ့အတွက်ဗောเนาะလွတ်တော်ကိုယ်စားလှယ်ချက်ကနေရုပ်သိမ်းဖို့တောင်းဆိုတယ်ဆိုတဲ့သတင်းတွေထွက်နေပါတယ် အဲ့တော့လည်းပတ်သက်ပြီးတော့ဦးရထွေးနည်းနည်းလေးရှင်းပြပေးပါလားဒီကဥရှိမန်ကိုသူ့မြို့နယ်ကနေပြီးတော့ဒီလိုဒီနေ့ရခိုင်နယ်ကျော်တော်ကနေတာဝန်ကျန်တဲ့ရုပ်သိမ်းမှုတင်နေဆိုတဲ့အခါကတော့အခုထွက်လာတဲ့တဲ့ကလေးဒါပေမဲ့အဲ့ဒီအပြန်ရုပ်သိမ်းဆိုင်ရာဥပဒေဆိုတာကမထွက်လာသေးပါဘူးဟုတ်ကဲ့ဦးရထွေးအဲ့တော့ရုပ်ောက်ဘက်ကော်မရှင်အနေနဲ့အခုလိုဒီလွှတ်တော်ကနေဥပ
ကျွန်တော်တို့ကိုယ်စားလှယ်ကိုတာဝန်မှပြန်လဲရုပ်သိမ်းနေနေရှင်သူတာငှက်ဆောင်ရှင်ကိုယ်စားလှယ်ရန်ပါဆန်ကနေလက်မှတ်ထိုးပြီးတော့ကော်မရှင်ကိုတိုင်ကြရမယ်ဆိုထားတဲ့အပိုက်တစ်ပိုက်ရှိပါတယ်အဲ့ဒီနောက်ပိုင်းမှာဆက်ပြီးပြောထားတာကတော့ကော်မရှင်နေနဲ့ဥပဒေနဲ့အညီဆက်လက်ဆက်ဆံရောင်းဆောင်ရမယ်လို့ပါပါတယ်အဲ့ဥပဒေနဲ့အညီလို့ပြောတဲ့ကြောင့်အဲ့ဥပဒေရှိအောင်လို့ကော
ဒီတော့ကျွန်တော်လည်းတစ်ခါကြအောင်ဟိုဒီလိုရဆန့်ကျင်လာဖြစ်တော်တယ်မှာဆက်ဆက်ပြောဆိုရလို့ရှိတယ်ဆိုပြီးအဲ့ဒီလိုညင်းထားတာလည်းရှိပါတယ်ကျွန်တော်ကကိုယ်စားလှယ်အနေနဲ့အဲ့ဒီဖိုင်ဝင်ချင်တာဥပဒေပြင်ဆင်ရေးကိစ္စလုပ်တဲ့အချိန်မှာဖြစ်တော်နိုင်ငံတရားအနေနဲ့မမတေးရလို့ကြက်ခံထားတဲ့ရှိရမယ့်ဒီကမဲပေးခဲ့တယ်ပေါ့နောက်ပြီးတော့ကျွန်တော်ကလည်းအနေနဲ့အဲ့ဒီ
ခံစားချက်ဖြစ်တယ်လို့ခံမှန်းသိရတယ်ဟုတ်ကဲ့ကျေးဇူးများဒီမှာရေးထားခင်ဗျာ